ဟုတ်ဟာပြုံးရင်ပူလိုက်အဲပြုံးနေပူလိုက်တယ်အဲ့လိုတော့ပြောကြရရှင်အဲညီမကတော့အဲအညူပဲကြိုက်တာအညူပဲကြိုက်တယ်မဖြူချင်ဘူးကိုယ့်ရဲ့ဒီရှိနေတဲ့အသားရည်လေးကိုပဲဟွာကြည်လေးနဲ့ဆူဆူလေးဖြစ်လာအောင်ပဲယူဆိုင်ချင်ပါတယ်ဟုတ်စိတ်ထဲမှာယုံကြည်တာတခုကငါမိဘကသူတို့တတ်နိုင်တဲ့လောက်လေးမှာငါအကောင်းဆုံးပတ်မိုးပေးနေဆိုတာကိုအရင်ယုံကြည်ရယ်ဟုတ်ညီမတို့ပြိုင်ပွဲတဝဲဖျက်မြောက်ဖို့ဆိုတာဒါအဖက်ဖက်ကကူညီပတ်မိုးမှုတွေအများကြီးလိုအပ်တယ်ပေါ့နော်ဒါဆိုလို့ရှိရင် lucky diamond ဆိုလို့ရှိရင်ညီမတို့ရဲ့ဒီ crown ပေါ့နော် crown တက်ကိုအဓိက main အနေနဲ့သူတို့ကကူညီပတ်မိုးပေးထားဖြစ်တဲ့အတွက်ညီမတို့ဒီပြိုင်ပွဲပြီးဆုံးသွားတဲ့အချိန်မှာဒါဒီကိုလာပြီးတော့ညီမတို့ကကျေးဇူးတင်ကြအောင်ယူတီလီဇာဆောင်နဲ့လာရောက်ပြီးတော့ပြောကြတာပါရှင်ဟုတ်ဟုတ်ညီမကတော့လေဟိုလူတိုင်းကိုဒီလိုကိုယ့်ရဲ့စိတ်နေစိတ်ထားအများနဲ့ပုံမှန်လေးနဲ့ပဲပေါ့နော်အများနဲ့ဆက်ဆံဖြစ်တယ်အဲ့လိုအတွက်ဒီလိုစကားလေးနဲ့ချီချူးစကားလေးနဲ့ကိုယ့်ကိုအဲ့လိုမျိုးကွန်မြူပေးရကြရတော့ပီတီရောဖြစ်ပါလေရှင်အေးညီမဟုတ်တယ်ဟိုညီမအဲ့လိုအားလုံးဆိုခင်တတ်မင်တတ်တယ်ဟိုမိတ်ဆွေတငယ်ချင်းအားလုံးနဲ့ဖြစ်ချင်တယ်အားလုံးမြင်လို့ရှိရင်နှုတ်ဆက်ချင်တယ်ပြုံးပြချင်တယ်အဲ့ဒါလေတကယ်ရင်ကိုယ့်ရင်ထဲကရှိရဲ့အရာပေါ့နော်အဲ့ကြောင့်မို့ကိုယ့်ရင်ထဲကအရာရှိရဲ့ဟာကိုထုတ်ပြရရွေးတဲ့အတွက်အားလုံးရဲ့ရင်ထဲမှာလေဒါစစ်မှန်တဲ့အရာတော်တစ်ခုခံစားရတယ်လို့ထင်ပါတယ်ရှင်ဟုတ်ဟာပြုံးရင်ပူလိုက်အဲပြုံးနေပူလိုက်တယ်အဲ့လိုတော့ပြောကြရရှင်ဟုတ်ဟုတ်ဒီတိုင်းပဲပေါ့နော်အဲပုံမှန်နေနေရတာဆိုရင်ကိုယ့်ကိုယ်ကိုလည်းကိုယ်ပြုံးနေရတာပူတော့ကြပါရရှင်ဟုတ်ဟာတကယ်တော့လေညီမကအသားကြီးကဟိုလိုအရန်ကြီးရောသူများလိုမျိုးလေတထွေတမွေလေးနေပြီးတော့ကြီးပြင်းလာရမဟုတ်တဲ့အတွက်ကြောင့်တော့အဲအရင်ကောင်းနေရကောင်းနေရမျိုးတော့မဟုတ်ဘူးပေါ့နော်အခုမှပဲဒီညီမဒီကိုယ့်ရဲ့ဒီလိုအချက်တွေကိုပေါ့စူးစမ်းပြီးတော့အတတ်နိုင်ဆုံးအကောင်းဆုံးဖြစ်အောင်အဖြည့်စီနေရတော့မှာပဲရှင်ဟာအဲညီမတော့အညူပဲကြိုက်တာအညူပဲကြိုက်တယ်မဖြူချင်ဘူးကိုယ့်ရဲ့ဒီရှိနေတဲ့အသားရည်လေးကိုပဲဟွာကြည်လေးနဲ့ဆူဆူလေးဖြစ်လာအောင်ပဲယူဆိုင်ချင်ပါတယ်ဟုတ်ဟုတ်ဟုတ်တယ်ရှင်အရင်ကဆိုလို့ရှိရင်အလားအပတောင်မှအရင်မတိခဲ့ဘူးအဲပြီးတော့လှုပ်လည်းမလှုပ်ဖြစ်ခဲ့ဘူးပေါ့နော်ညီမဒီလန်အเจ้าမော်စပြီးရှောက်တဲ့အချိန်ကျမှပဲအဲကိုတက်နိုင်ဓာလေးတွေကိုတက်နိုင်သလောက်လှုပ်ရင်လှုပ်ရင်နဲ့ခုချိန်ထိလည်းလှုပ်နေရတော့မှာပဲရှင်ဟုတ်အာဒီလမကုန်ခင်ပေါ့နော်ဒီလအတွင်းတော့ပြန်နိုင်အောင်ကြိုးစားနေပါရဲ့အရင်ပြန်ကျင်နေအမေတို့လည်းအရင်သတိရဆိုရလေဟုတ်အဲတို့ကတော့တန်းနိုင်ဆုံးသူတို့တက်ဆွမ်းတဲ့လောက်ကလေးရတော့ညီမတို့အကောင်းဆုံးဖြစ်အောင်လုပ်ပေးကြမယ်လို့ညီမတို့ယုံကြည်နေရယ်ဘာဖြစ်လို့ဆိုညီမတို့ဆိုရင်အာလာမေးကြရယ်ပေါ့နော်ဘယ်တော့ပြန်လာမှာလဲဘယ်တော့ပြန်လာမှာလဲဆိုပြီးတော့ပြန်လာတော့မှာပါမို့အားလုံးနဲ့လည်းပျော်ပျော်ရွှင်ရွှင်နဲ့အားလုံးတွေ့ကြပါရယ်လို့ပြောကြပါရယ်ရှင်ဟုတ်ဘာဖြစ်ဟုတ်ဟုတ်ညီမအစကလေးကဒီတိုင်းပဲပွပွင့်လင်းလင်းပဲအာနေတတ်တယ်ကိုအရှိကိုရှိတိုင်းနေရတာတော့တဘောကြရယ်အဲ့လိုဟန်ဆောင်ရတာကြီးလည်းညီမတဘောမကြောက်ဘူးပေါ့နော်အဲ့ကြောင့်မို့ညီမကဘကူဘွားအမှန်ဖော်ပြရရဲဆိုတာဒါရှက်ဆရာမဟုတ်ဘူးလीနော်အဲ့ကြောင့်မို့ညီမကအဲဒါလေးတွေကိုပြောပြပြစ်ခဲ့ရပါဒါတွေကပြီးတော့ဒါဖြစ်ခဲ့တဲ့အရာတွေမို့အခုထိညီမအဲ့ဒီအခက်ခဲလေးတွေနဲ့အတူတူရင်ဆိုင်နေရတော့မယ်ပေါ့နော်ဒါကြောင့်မို့ပြောပြပြစ်ခဲ့တာပါဟုတ်အဲ့လိုညီမကလေအရင်ကတည်းကတခုတော့ရှိရဲဟိုဟာကိုဘွားအဲ့လိုဖြစ်ဒီလိုသူများလိုမျိုးမတုံးနိုင်မဖြုံးနိုင်အဲ့လိုဟာနဲ့ပတ်သက်ပြီးတော့ကိုကိုစိတ်ကျင်နေမရစိတ်မကျင်နေဘူးဆိုတာဘာမှမရှိခဲ့ဘူးမင်းကစိတ်ကျင်နေတယ်ဘာဖြစ်လို့ဆိုရင်စိတ်ထဲမှာယုံကြည်တာတခုကငါမိဘကသူတို့တတ်နိုင်တဲ့လောက်လေးမှာငါအကောင်းဆုံးပတ်မိုးပေးနေဆိုတာကိုအရင်ယုံကြည်ရယ်အဲ့ကြောင့်ညီမကအဲ့လိုကိုဘွားဖြစ်တည်မှုနဲ့ပတ်သက်ပြီးတော့အားငယ်ရတဲ့ငယ်ရလုံးဝမရှိခဲ့ဘူးမိဘကလည်းဘာမှအပြစ်မတင်ခဲ့ဘူးဟုတ်အဲဖြစ်နေတော့အမေနဲ့အပါကိုအဲထလာကြီးပြောင်းဝယ်ပြီးတော့ဒီပြင်မယ်မမအလုပ်တွေတော့မလုပ်ခိုင်းစေချင်တော့ဘူးပေါ့နော်ညီမကပဲအဲမိဘကိုလှုပ်ကြွေးပြုစုချင်တော့တယ်အဲအဖေထွထွဟိုလိုမျိုးထွထွထူးထူးပြီးတော့မရှိဘူးညီမတို့မိသားစုကတယောက်နဲ့တယောက်တတော်နွေးထွေးရဲ့တတော်နွေးထွေးရဲ့သူများလိုမျိုးငွေကြေးဥစ္စာအရန်ပြေးပြေးဝပြီးတော့ချမ်းသာနေရမဟုတ်ပေမဲ့လည်းအဓိကမေတ္တာတရားမေတ္တာတရားအရန်ပြေးဝရဲ့ညီမအဖေရောအမေရောညီကောင်မောင်နှမတွေရောပေါ့နော်အရန်တယောက်နဲ့တယောက်ကိုဖိမရဲ့ကုညီရဲ့မေတ္တာတရားကိုအဓိကထားပြီးတော့ညီမတို့မိသားစုတွေရရှိနေတဲ့အကြောင်းဒါအရန်အေးချမ်းညာပေါ့ဒါပဲညီမတို့ကဟုတ်တကယ်တော့ဒါကညီမတို့တော့တာဝန်နဲ့ပူကြည်သွားပြီအဲနောက်ထပ်ဆိုလဲဒါညီမတို့ကပို့ပြီးတော့အသွန်ခွန်ဆိုင်အများကြီးကြိုးစားတော့ပဲလို့တော့ဆိုရလေဒီကနေ့တော့ပြင်ဆင်ရမှာတွေကြိုးစားရမှာတွေကအများကြီးပဲရှိရဲပို့ပြီးတော့အသေးစိတ်တယ်ပို့ပြီးတော့ကိုယ့်ဘက်ကပြီးအားစိုက်ထုတ်ရမှာပေါ့နော်အဲ့ဒီအတွက်လဲအများကြီးတော့ကြိုးစားတော့မှာပါအားလုံးလဲညီမကိုဆက်ပြီးတော့အားပေးပေးကြပါအောင်လို့လည်းပြောချင်ပါတယ်ရှင်